ကဲလိုပဲမင်္ဂလာပါကျွန်တော်တို့ fighter and entertainment အစီအစဉ်ပုံမှန်ပုံမှန်တင်ဆက်နေတဲ့ show game ဖြစ်ပါတယ်ပေါ့နော်ကျွန်တော်ဒီနေ့ commentator အနေနဲ့ disable channel လောက်ဝင်ပွေးလေးရပါတော့မဲနော်ထိုင်မြန်မာနေဆက်မျိုးတစ်မျိုးဖြစ်တဲ့မဲဆောက်မှာပေါ့နော်ရှင်မြတ်ထူးခဲ့တဲ့ revenue အပေါင်းဝင်မူထိုင် fighter တွေကိုလက်စွပ်များအနိုင်ယူခဲ့တဲ့လက်ဝိကျုံ2ရက်3ရက်ပဲပွေးလေးကိုကျွန်တော်အနေနဲ့တစ်ကောင်းတစ်စီးပြန်လောက်ပြီးတော့ disable ပေးခဲ့ရပါတော့ဆိုတော့အခုဒီလက်ဝိပွေးလေးမကြည့်ခင်ဆိုလို့လူစောင်းအနေနဲ့အဲမိတ်ဆက်ပေးစားရှိရပါတော့မိတ်ဆွေတို့ရဲ့တနေတာအမောပန်းပြပြောင်းနိုင်ဖို့အတွက်ကျွန်တော်ဟာတာ channel လေးတစ်ခုလုပ်ထားပါတယ်အဲ့ဒါ YouTube မှာရွှေကင်း reaction လို့ချက်ထည့်ပြီးတော့အဲကျွန်တော် channel လေးကို subscribe လုပ်ထားပေးကြပါဦးနော်ဆိုမိတ်ဆွေတို့ရဲ့တက်တာအမောပြပြောင်းစေဖို့အတွက်ဒီ channel လေးလုပ်ပေးရခြင်းဖြစ်တယ်ပေါ့နော်ဆိုတော့အခုကျွန်တော်တူမိတ်ဆောင်မှာရှင်းပြခဲ့တဲ့ကိုလေးကိုကျွန်တော်တို့ကြည့်ရှုခဏလေးအောင်နော်ဒီကုတလာတော့တပည့်ညူပေါ့နော်တပည့်ညူဒီပွဲထုံးတော့တပည့်ညူငငယ်လေးပဲရှိသေးတယ်နော်18စကူလောက်ပဲ18စကူလောက်ပဲရှိသေးတယ်ပေါ့နော်တပည့်ညူလူငယ်လေးပေါ့ဒါတော့သူနဲ့ရှင်မြတ်ထုံးမဲ့မူတိုက်ဖိုက်တာပေါ့တပည့်ညူငယ်လေးတွေကစားနေနော်ပြတပည့်ညူပြောင်းရဲ့ဘောင်းကိုထားပြီးတော့မူထားဖိုက်တာအနေဖုံးပြီးပေါ့နော်ပွဲစားတဲ့မူထားဖိုက်တာတပည့်ညူခြေကန်ချက်တွေတချောက်ကန်နေနော်တပည့်ညူတပည့်ညူငယ်လေးတွေကဆက်လက်ပြီးတွဲလုံးနေနဲ့ဘောရီရှော့ထွေးဘောရီရှော့တစ်ချက်ပဲထွေးမှောက်ပြီးမူထားဖိုက်တာကဲဒီပွဲကမန်လဝိနဲ့မူထိုင်းစမင်းစီကန်ပေါင်းဆက်ထားတာဖြစ်တဲ့အတွက်အနာတောင်းမှုမရှိဘူးနော်အခုတပည့်ညိုရဲ့ဘူရှော့တစ်ချက်တည်းနဲ့စက္ကန့်ပိုင်းမှာနေစက္ကန့်ပိုင်းမှာကြာတော့တမနစ်အောင်မပြေဘူးဝင်ဖိုက်တာရှုံးလိုက်ပါနော်တွေးထွက်မှလည်းတပည့်ညိုလက်ချက်နဲ့မူထိုင်းဖိုက်တာရှုံးမိရပြီနော်စက္ကန့်ပိုင်းမှာကြာတော့မျိုးကြီးစွာဘူအနောက်ထားပါရနော်တရဒူးချက်ပွဲပေါ့နော်ဒူးချက်ပွဲမြန်မာဘက်ကအပြာဘောင်းမင်းပြောပို့ထားပြောဘူဒက်ဖိုက်တာအနီးပေါ့အဖြူပေါ့နော်သူဒီဖိုက်တာဘယ်လိုလဲမသိဘူးမြန်မာဖိုက်တာတော့သူ့ဆန်နဲ့ဒရက်ဆာကိုဖိအားပေးပြီးတော့ထိုးယူလိုက်နော那那飛啊飛的哦你們爸爸我再飛打到衝在來沒醒突突在逼不救上你哦မူရိုက်ဖိုက်တာပထမတပွဲတပင်းညိုလက်ချက်ကြည့်ပြီးတော့လေနည်းနည်းမြန်မာတွေရဲ့လက်စာကိုရှင်ကောက်လို့ထင်တယ်နော်ရဖိုင်လိုကိကန်နဲ့
出主意别看见，能混吧？干来喽。我是被你 A 五六幺的，喏，木炭飞的。让我把那酒杯送来吧，喏。我差点没把那位阿表念了。不是修理出来了，不是修理出来，你们报告。对起嘛，阿不叫人家喏，木炭，木炭回答，皮皮都对了哦，木炭回答就讲嘞，皮皮上来喏，叫出出来喏，木炭回答，既然在叫出出来，叫出出来，他妈把个特地搞弄了喏，木炭回答叫出出来的呀，对呀嘞。那么我感觉出手皮也不一样，那木炭飞刀。我让注意这些小区里来吧，喏，三米来喏，拉通的喏，再来米西五，再来突进的喏，顶不着飞的。嗯，新突完的不比呢，哎呀，人家太能追，我可不要喏，不着飞的。对，对，这罗江的喏，顶不着飞的。光了枪
नहीं तू नहीं जाएगी कि मुझे पर रखना है भाई तो पति पति पीता है मैं मान लो या भूचाई लो वो मान लो या चेंज तो ना ချိုးတူတွေပြန်ခက်ရအောင်ဘွမ်းမကားရလို့ပဲနော်ခုခက်ခုခက်ချိုးတူတွေဒီမူနေပါတယ်လေမှောက်ပါဘာဘာမှတော့မလုပ်လိုက်ရအောင်နော်ကလစ်ရှင်းပဲလို့လားအမက်ဆေ့ချ်ကတိပြီတက်လုံးတက်လုံးပုံလားနော်တက်လုံးဟုတ်ပြီဒီဟုတ်ဟုတ်မပြောအထူးအနေပြီးထင်းနေမျိုးထိပြီနော်လောက်တွေးကြောင်တဲ့မူတန်းဖိုက်တာမူတန်းဖိုက်တာဟုတ်ဟုတ်ရမ်းတူနော်ရှုပ်ခွက်တဲ့ကောင်းလေးတွေကိုစင်မတင်မင်းနေရလားမသိဘူးအမြဲမထိုင်နေမလို့နော်ကဲမူလဆိုင်တာဆက်လက်မရှင်ပြန်နိုင်တော့တဲ့အတွက်မြန်မာဘက်ကအနိုင်ရတော့တာပေါ့နော်ဒါတော့နောက်တစ်ပွဲပေါ့ဒီပွဲမှာလည်းမြန်မာကအပြာမြန်မာအပြာဖြစ်ပြီးတော့မူဆိုင်ဘက်ကအနီပေါ့နော်ဘောင်းပတ်ပတ်စီစားပြီးဒီမူလဆိုင်တာတော့ခုနလိုမျိုးတော့မဟုတ်တော့လို့ထင်တယ်နော်ခုနကကြောက်လို့မဟုတ်တော့ဘူးတော်တော်လေးကိုတိတ်ကောင်းကောင်းနဲ့ထိုးတော့တွေးတော့တွေးရတယ်ဒီမှာဘာကလဲ transfer ဖိအပ်ပေးရအောင်လူကိခက်တဲ့မူတန်းချကန်ရတော့တော်လေးကောင်းတယ်ဒီမူတန်းဖိုက်တယ်အိုးဒီမှာဘာကလည်းမူတိုင်းနော်တီဒီကိုကိုထိတာခြေကညက်ကဒီပွဲလေလောင်းမကြလာပြီးသားရေနော်ဘာဖြစ်နည်းနည်းပါးပါရှင်ထိုးလို့နော်တူတင်ကိုတင်ရှင်ထိုးလို့ရှုံးတာခံလာသေးရေနော်အိုးဒီမူတန်းဖိုက်တာပါလေရဒီကောင်မြတ်မပိုင်နဲ့ဒီကောင်မြတ်မပိုင်နဲ့နော်ဒီပွဲကထူးဆဲ့နော်အဲ့ဒီမြန်မာဖိုက်တာကပွဲစတယ်သူ့ရဲ့လက်ကိုတန်းဝပြောက်နော်အနောက်ကိုပြစ်ထားနော်တော့ဒီပွဲကိုကြည့်တဲ့လူတွေမှာ time စတက်တဲ့လူရှင်ကောမန်မှာတစ်ချက်တော့လာပြီးတော့ဂျီဘီခေရအောင်နော်ဟုတ်မှာမြန်မာဘက်ကအပြာနော်မူထမ်းဘက်ကအနီနော်ဘကနော်ဘကကျိုးစပ်ဖိအပ်ပေးနေနော်သူ့ပြီးတိုက်တယ်လူချင်းပူပြီနော်ကဲမှောက်ပြီးမူတာဖိုက်တာဆိုအဲ့ဒီမှာ
ရန်ထူးဆန်းတဲ့ကိစ္စရဲ့တစ်ခုဖြစ်သွားတယ်ဆိုတော့ slow motion နဲ့ပြန်ပြီးကြည့်ရအောင်သူ့ရဲ့လက်အိမ်မှာလည်းဗာစီးတဲ့မျိုးကျိုးတော့မှကြည့်ရအောင်ကျိုးမေးလေးဗာစီးရတယ်သူကျွန်တော်လက်အိမ်ထဲမှာသူအမှားခုခုနော်ပတ်တီးတယ်မှာအမှားခုခုအမှားခုခုမာခုထဲရတယ်မသူမာခုထဲရတယ်ဒါရတယ်တယ်ပြပြမှာဆိုတော့နော်ဆိုတော့တတိချက်မနော်အဲဘာပြောရမလဲနော်ထိုင်းစားနော်ဆိုတော့တည်လူရှင်ကောင်းမှမဆက်တော့ဘူးဘုံမျိုးရပြီခဲ့ရအောင်နော်လက်ချင်မှာကျွန်တော်လက်ချင်မှာအမှခုခုထိတ်ပြီးပတ်တီးစီနီလို့နေကြနော်အဲကြောင့်မလို့ထိုင်းမှာတချက်တည်းမှောက်တော့ဒါတော့စီကံဖောက်ခဲ့တဲ့မြန်မာလက်ဝဲသွားပါနော်ဆိုတော့အဆုံးနဲ့ကြည့်ပေးတဲ့အတွက်လည်းအလုံးကျေးဇူးတင်ပါတယ်ဘုလို့စိတ်ဝင်စားစရာတော်ဘူးကောင်းနေဦးနေ့စဉ်အများပုံမှန်တက်ဆက်ပေးတော့ဖြစ်လို့ကျွန်တော် YouTube channel လို့ subscribe လုပ်တယ် subscribe လုပ်တော့ပြီးကြပါတော့လို့ကျေးဇူးတင်ပါတယ်